ဒီသတင်းပတ်ဟာကမ္ဘာဒုက္ခသည်များသတင်းပတ်ဖြစ်တဲ့အတွက်မလေးရှားနိုင်ငံကနေဩစတြေးလျနိုင်ငံကိုဒုက္ခသည်အဖြစ်ရောက်ရှိလာတဲ့မူကယန်ရဲ့အတွေ့အကြုံအကြောင်းတွေကိုနားဆင်ရမှာဖြစ်ပါတယ်ရှင်။ဒီမှာကယန်လူမျိုးပေါ့နော်။မလေးရှား2008ခုနှစ်မှာရောက်ပြီးတော့2013မေလ28ရက်နေ့ထိနေခဲ့တာပေါ့မလေးရှားမှာဒုက္ခသည်ရဖြူကြီးအနေနဲ့ဟုတ်ကဲ့အဲ့တော့ဆိုရင်ဒီမလေးရှားမှာနေခဲ့ရတာလေဘယ်လိုနေလဲဆိုတာပြောပြမလားမလေးရှားမှာကတော့ UNHCR လဲအောက်မှာနေခဲ့ရတာဘောနော်ကျမတို့ရောက်ချင်းမှာတော့ဒီလိုအဖွဲ့အစည်းကနေကူညီကြတော့မရှိဘူးကျမတို့အတိတ်နဲ့ပဲနေပြီးမှ UN တွေ register ပေးတယ်ချိရဆိုလို့ကျမတို့ကတော့ရှောက်ကြတယ်အဲ့လိုမျိုးပဲအဖွဲ့အစည်းလဲအချိန်မှာတကယ်ပြင်းပြမရှိသေးဘူးဘောနော်ဟို UN ရုံးမှာသွားပြီးတော့ register လုပ်ထားတာဘောနော်UN ရုံးမှာမဟုတ်သူတို့ကဒီအပြင် site တွေမှာ live ရက်ွက်တွေထဲမှာ live ပြီး register ပေးတာ mobile ပေါ့နော် appointment ရပြီးဆိုမှနောက်ထပ်သူတို့ပြန်ချင်းတယ်တလမှာသူတို့ interview ခေါ်ဖို့သူတို့ပြန်ချင်းပေးတယ် appointment ပြန်ပေးဟုတ်ပြီအဲ့တော့သူတို့ interview ခေါ်ပြီးတဲ့နောက်ပိုင်းကျတော့ဟို refugee ဟုတ်မဟုတ်သူတို့သတ်မှတ်တာပေါ့အဲ့လိုလားအဲ့ interview တွေအောင်နေအောင်ပြီးမှသူတို့ဒီမျိုး refugee card ပဲလဲ UN card ပေးတယ်ကတ်ထုတ်ပြီးတဲ့အခါကျတော့အဲ့ဒီမှာအလုပ်လုပ်ခွင့်ရှိတာပေါ့UN ဆိုတော့အလုပ်လုပ်ဖို့ရန်ခဲ့တယ်။ဒါပေမဲ့စူးစမ်းပြီးတော့ UN ကသမားတွေကိုလက်ခံပြီးတော့အလုပ်ပေးတဲ့လူတွေစီမှာအရှာရတာအဲ့လိုမျိုးတော့အရန်ခဲ့တယ်ပြီးတော့လဆိုင်ဆိုလည်းအရန်နေတာပေါ့နော်။အမှုခရအနေနဲ့ရောအဲ့ဒီမှာဟိုအလုပ်လုပ်ခွင့်ရခဲ့လား။ကျမအနေနဲ့တော့အလုပ်လုပ်ခွင့်ရခဲ့တယ်ကျမ2008နဲ့2009မှာစာတောက်ဆိုင်တွေမှာလည်းလုပ်ခဲ့ဖူးတယ်နောက်ပြီးတော့ဒီအကောနေအယောင်ဌာနမှာလဲကျမလောက်ခဲ့ဖူးတယ်ဗောနောနောက်ပြီးမှ2010နိုဝင်ဘာကနေစပြီးတော့ဒီ UNHCR က CDU Community Development Unit မှာကျမအလုပ်ရတယ်2017အထိပေါ့နှစ်ကုန်အထိအဲ့ညနေပြီးတော့2017အစပိုင်းကနေကျမကလေးမွေးတော့အလုပ်မလုပ်တော့ဒါပေမဲ့ဒီကလေးလေးလာပြည့်တဲ့အချိန်မှာကျမဒီ CDU မှာအချိန်ပိုင်းတင်တန်းပေးတာပြန်ကူတယ်အဲ့တော့ဆိုရင်လေဒီစားတောက်ဆိုင်မှာလုပ်ခဲ့တဲ့အတွေ့အကြုံနည်းနည်းပြောပြလေအရင်ပဲအလုပ်လုပ်ရလားအလုပ်ရှင်ကအနိုင်ကျင့်လားအဲ့ဒါမျိုးတွေလေစားတောက်ဆိုင်မှာလောက်တာတော့ငါဆိုလို့ရှိရင်တော့ကိုရောက်ရောက်ချင်းဆိုတော့လေဒီဘာသာစကားအရင်ပြီးတော့ကိုနေတာပေါ့နော်မလေးရှားနိုင်ငံများတော့ဖြစ်မလေးစကားပဲပြောတယ်ဆိုတော့လေကွာမလေးစကားမတတ်သေးတဲ့အချိန်မှာကတော့ဈေးနှုန်းတွေပဲဖြစ်ဖြစ်သူတို့လိုတဲ့ပစ္စည်းတွေကိုပြောတဲ့ခါမှာကိုကနားမလဲတဲ့ခါဆိုရင်ညှို့ညင်ခံရတယ်နောက်ပြီးတော့ဈေးလည်းလဆာလည်းအရင်နေတာပေါ့တချို့တရုတ်တထေးတွေကသူတို့မကြိုက်ဘူးဆိုလို့ရှိရင်လဆာမပေးဘဲနဲ့ဒီလိုပဲထားခဲ့တယ်မပေးချင်ဘူးဆိုလို့လဆာမပေးဘူးကိုလည်းပဲမမတော့တိုင်လို့မရဘူးအဲ့လိုမျိုးတွေရလဆာမရခဲ့တာတွေလည်းရှိခဲ့ဘူးရဲ့အဲ့တော့နောက်ပိုင်းအဲ့လိုမျိုးသူတို့ရဲ့စကားကိုနည်းနည်းတတ်သွားတဲ့အချိန်ကျတော့ပုံပြီးအဆင်ပြေလားအဲ့ဒီခါမှာတော့ပိုအဆင်ပြေတယ်ပြီးတော့လုပ်ငန်းတဘောလဲနည်းနည်းပိုနားလိုက်လေတဲ့ခါမှာတခြားလို့တွေမှာကိုတို့ရှာပြူးမယ်ဆိုလို့ရှိရင်ဒီမှာလုပ်ဖို့ရတယ်သူတို့မိတဲ့မျိုးဆိုင်မှာလုပ်ဖို့ရနောက်ပြီးတော့တရုတ်စကားနည်းနည်းပပတော့မလေးစကားလည်းနည်းနည်းပပတတယ်နော်ကိုကအင်္ဂလိပ်စကားတော့နည်းနည်းပပတတယ်ဆိုလို့ရှိရင်တော့အဆင်ပြေတဲ့အခါမှာတော့အဲ့ဒါဆိုရင်လေမလေးရှားမှာရှိတဲ့ refugee တွေအများကြီးရှိတယ်လေတိမ်ကနန်းရှိတယ်ပေါ့ဒါပေမဲ့ဒီ UN အနေနဲ့သူတို့ကအတိမတ်ပြုထားတာ9000လောက်ပဲရှိတယ်လေဆိုအဲ့ဒီမှာသူတို့ပြောတာလေ90နဲ့2ရာခိုင်နှုန်းကမြန်မာနိုင်ငံကနေလာတယ်လို့ပြောတယ်လေတိုင်းရင်းသားထဲကဆိုအများဆုံးရှိမှာတော့ဒီချင်းအဖွဲ့စည်းထဲကရေပုံများမယ်သူတို့လူဦးရေကဟုတ်ကဲ့နောက်ပြီးတော့ဘယ်လိုလူမျိုးတွေရှိသေးလဲကချင်ရှိတယ်မွန်ရှိမယ်ရခိုင်ရှိမယ်ဗမာတွေလည်းရှိမယ်ဗမာတွေအနေချင်းပေါ့တခြားဒီမြန်မာတွေမဟုတ်တဲ့လူတွေဆိုလို့ရှိရင်တောင်ရိုဟင်ဂျာတွေလည်းရှိမြန်မာမွတ်စလင်တွေလည်းရှိတယ်သူတို့နဲ့မဆက်စားမိတော့လူဦးရေဘလောက်ရှိလဲတော့မခံမတတ်ဘူးအဲ့ဒါတော့ဟောတွာလာနေတဲ့အချိန်မှာတော့တွေ့ပါတယ်တိုင်းရင်းသားပေါင်းစုံကတော့နေရာတိုင်းမှာတွေ့ပါတယ်အလုံးနေရာတွေမှာလည်းတွေ့ရစားတော့ဆက်တော်များဆိုလို့ရှိရင်မြန်မာနိုင်ငံသားနဲ့လူတဲ့ဆိုင်တွေဆိုတော့မရှိဘူးကနော်အဲ့တော့ဆိုရင်လေဟိုအဲ့ဒီမှာနောက်တစ်ခုကွာတာပါလဲဆိုတော့လေဒီမြန်မာနိုင်ငံကနေဘရမာတရားဝင်လက်မှတ်နဲ့လာပြီးအလုပ်လုပ်တဲ့မြန်မာတွေရှိမယ်တရားဝင်မဲ့နဲ့လာပြီးတော့အလုပ်လုပ်တဲ့မြန်မာတွေရှိမယ်ဟို UN လက်မှတ်ရပြီးတဲ့ဒီဒုက္ခတွေတွေရှိမယ် UN လက်မှတ်မရထားတဲ့ဒုက္ခတွေတွေရှိမယ်လေဆိုတော့အဲ့လိုမျိုးမှလေအလုပ်နေရမှလေဒီမြန်မာနိုင်ငံကနေအလုပ်လုပ်ခွင့်ရှိတဲ့လူတွေနဲ့ကောပြိုင်ပြီးတော့လုပ်ရလားပြန်ဆိုင်ပြီးတော့လုပ်ရလားဆိုတော့နည်းနည်းအလုပ်ကောင်းတဲ့နေရာတွေလိုကဝတ်ရှော့တွေလဆာနည်းနည်းပို့ကောင်းပြီးတော့နလ3လကြာရင်လဆာတဖြည်းဖြည်းနဲ့တက်သွားမယ်နေရာတွေမျိုးဆိုလို့ရှိရင်ပတ်စပို့မရှိဘဲနဲ့အလုပ်ရှင်တွေလည်းမခံဘူးဝတ်ရှော့တွေမှာကာစီမိုနာမာတွေကမရဘူးလောအခကောင်းတဲ့နေရာမျိုးမှာခါကြတော့ရဖို့ခဲ့တာပေါ့နော်အဲ့တော့ဒီ UNHC မှာလုပ်တဲ့အလုပ်နဲ့ပတ်သက်ပြီးနည်းနည်းပြောပြပါဦး
UNHCR มาจมากะดี CDU มากะจะรอcommunity development unit เนี่ยตัวเราเลยตัวเจ้าตัวกันด้าอเมียวมิวสิเดอเมียวตมีชิมพิวตัวเต็มกันด้าเนี่ยนับไปรอดีอเมียวตาเรตัวตัวปัญญาปีเรกันด้าสิเดอที่ก้าจะมาเราเลยเราว่าดีอเมียวตมีเรก้าดีรับผิดชอบในเนี่ยสุรเชียร์เนี่ยตัวอภิเอกมาเป็นเนี่ยจ้าเลยเป็นเลยเราชั่วเราพูดกันเลยอยู่ในตมาสุรเชียร์คลิมเอสุรเชียร์เป็นชั่วพูดเลยสิมีเกี่ยวพังสิเดชินเลยอยู่ในการสิ่งแรกผ่านาเวอะไรมีอยู่เลยก็จะรอคลีนเนี่ยจะเพ่ก็จะรอเอ็มมาเวนี่รอเอ็มเนี่ยคลีเวสุดรอเชิงกงตัวอะไรจะจะตัวสกาเล่มาตาบูอะไรมีอยู่เลยพี่จะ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 มาเรื่องนี้เนี่ยอันนี้ส่งเรื่องมือปัญญาตะคู่จะมาเรื่องตัวกูปัญญาเป็นชนะบ่เนาะอะไรมาเลเซียมาชี้แจงเรื่องชุดจีมีอยู่ตัวมีเดียวจะมาก็ลูซูใครไม่มาดีหรือมีแล้วอุยตนาเล่ารายเรื่องตัวเต็มไปเลยตัวเอไอยาวตัวเต็มไปเลยเรียมาเรียบมาเหรอว่าดีมุสลิมเดียวแล้วไปเลยรับผิดชอบขยุนท่าได้ดูเรียมามุสลิมเดียวโรฮิงญาเดียวโซมาเลียเดียวดีอัฟกานิสถานเดียวแล้วติดตามไปเลยว่าก็ลองว่าจะมาไปเลยที่มุจูเจ้าเดียวมาตัวไหนเนี่ยคลีเดียวพรีสคูลคลีเดียวก็จะรอทวายบอสตัวขอได้คลีเดียวก็สาธิตนะฮะยูเคนังงาบอลลูนเชียเด็กกี้สุรามยูตมีเนี่ยจะมาตัวเนี่ยตัวแพทย์วิโรคลีเดียวสาธิตนะจะมาไล่กูเลยแอสซิสเตอร์อันนี้เนี่ยจะมาไล่กูเลยนอกไปตัวไม่เชื่อนอกไปจะมาตัวยาวแท้คลีเลยสาธิตพูดตัวได้นอกวิโรดีวิดินเทรนนิ่งแล้วยูตมีอยู่ไปเลยนักคุ้มสนองเราระบบအဲ့ဒါဆိုရင်လေအဲ့ဒီမှာ UN ကရထားပြီးတော့မှလေနောက်ထပ်တတိယတနင်္ဂနွေကိုတွားဖို့စောင့်နေကြတဲ့လူတွေကြီးပဲဆိုတော့လေများသောအားဖြင့်ဘယ်နိုင်ငံတွားချင်ကြလဲကျွန်တော်တော့ဘလိုပဲဖြစ်ပေါ့နော်မလေးရှားနေပြီးတော့တတိယနိုင်ငံမှာသူတို့အမျိုးရှိမယ်ဆိုရင်တော့သူတို့အမျိုးရှိနေရာမှာပြန်လဲဆုံစည်းချင်တယ်ပေါ့နော်အမျိုးမရှိတဲ့လူတွေခါကြတော့လဲဟိုသူတို့ရဲ့မိသားစုနဲ့ကလေးတွေအတွက်မကောင်းမမွန်နဲ့လုံချုံချုံနဲ့နေထိုင်ရမယ့်နေရာမျိုးကိုတွားချင်ကြတာပေါ့အဲ့တော့အဲ့လိုမျိုးလုံခြုံတဲ့နေရာဆိုတာလေသူတို့ဥပမာအဖြစ်ဒီနေရာတွေကဒီဥရောပတိုက်ရှိမယ်အမေရိကန်နိုင်ငံရှိမယ်ဩစတြေးလျရှိမယ်လေအဲ့တော့ဒီ3နေရာမှာဘယ်နေရာကိုသွားချင်တာများလဲဩစတြေးလျကိုသွားချင်ကြတာပါများတယ်ဒါပေမဲ့ရဖို့ရန်ခဲ့တယ်ပေါ့များတော့အဖြစ်တော့ဩစတြေးလျနိုင်ငံကိုလာချင်ကြတယ်ဘာဖြစ်လို့မဆိုကိုယ့်ရဲ့စိတ်ကူးထက်မှဆိုရင်ဩစတြေးလျနိုင်ငံကိုပဲအများမျှော်မှန်းကြတယ်ပေါ့ဩစတြေးလျနိုင်ငံရတယ်လို့ဆိုကိုထီပေါ့တယ်လို့ပဲခံစားရတယ်ပေါ့အဲ့တော့မူခင်အနေနဲ့ဩစတြေးလျလာရမယ်လို့ကြားတော့ဘယ်လိုခံစားရလဲကိုရခုကိုတော့မှမယုံကြည်နိုင်ဘူးကတော့အိမ်မဲမဲတလို့ပဲကိုခံစားတကယ်တော့ရောက်လာပြန်တော့လေဟာငါတကယ်ဩစတြေးလျကိုရောက်သွားပြီဆိုတော့ဟောဟောရလာလို့ကိုနကိုတော့ကိုအဲ့လိုမျိုးကိုမယုံနိုင်စရာဖြစ်သွားတော့အဲ့လိုမျိုးခံစားရတယ်ရှင်ပြောလဲရမ်းပြောတာပေါ့အမေရိကန်တို့ဘာလို့ရသွားတဲ့လူတွေဥရောပတိုက်တွေပါရသွားတဲ့လူတွေလေဟိုမှာရောက်သွားတဲ့လူတွေကသူတို့ဒီလောက်မပျော်လို့လားဘာဖြစ်လို့ဩစတြေးလျကိုပိုကြိုက်တာလဲသူတို့ပြောတာကတော့လုံချုံမှုနဲ့တချို့နေရာမှာအလောက်ကိုင်းနေသူကအဆင်မပြေတာတွေအလောက်ကိုင်းရဖို့ရန်ခဲတာတွေအဲ့လိုမျိုးတွေပြောတယ်။နောက်ပြီးတော့အစိုးရထောက်ပံ့တဲ့ဟာတွေကဒီလိုရေရှည်မှာအကြိုက်ဒီလိုမထောက်ပံ့ပေးနိုင်ဘူးပေါ့နော်။အဲ့လိုမျိုးဒီတခုတော့ကွာသွားတယ်ထင်တယ်ကျွန်မအနေနဲ့ဒီလိုပဲထင်မိတယ်ပေါ့နော်။အဲ့တော့ဒီဩစတြေးလျရောက်လာတဲ့အပိုင်းကိုနည်းနည်းမေးကြည့်ဦးမယ်။ဟိုရောက်လာပြီးတော့ဘယ်လိုမြင်လဲဩစတြေးလျကို။ဩစတြေးလျရောက်လာတဲ့အခါမှာသူတို့နိုင်ငံဆိုလို့ရှိရင်ခွဲခြားမှုလုံးဝမရှိဘဲနဲ့အရန်နဲ့လူသားချင်းစာနာတဲ့စိတ်ဓာတ်အရန်ပြည့်ဝရှိရလို့ခံစားမိတယ်ပေါ့နော်။ခုစားပြီးနေထိုင်တာတွေပေါ့နော်။အဲ့ဒါတွေအကုန်လုံးအဆင်ပြေလား။ဟုတ်ကဲ့နေထိုင်ရတာအဆင်ပြေပါတယ်။သူတို့အသေးစိတ်ကစားကုန်ဂယုဆိုင်တဲ့အဲ့တော့ဒီဩစတြေးလျနိုင်ငံမှာဘာလုပ်မယ်လို့စိတ်ကူးလဲ။လိုအပ်တဲ့ပေါ့နော်အခြေခံပညာသင်ကြားမှုအင်္ဂလိပ်စာသင်ကြားမှုပြီးရင်တော့အလုပ်တခုတော့ကိုယ်အရေးချင်းနဲ့ kait ညီမဲ့ဘယ်လိုအလုပ်မျိုးဖြစ်ဖြစ်တခုတော့အလုပ်တော့လုပ်ချင်တယ်လို့စိတ်ကူးရတယ်ရှင်။အော်ဘယ်လိုနေရာမျိုးစိတ်ဝင်စားလဲ။မပြောထားသေးဘူးနော်ဂမီမီ20နဲ့စိတ်ဝင်စားတဲ့အလုပ်နဲ့ကိုယ်နဲ့ရမလားအဲ့လိုမျိုးတခုခုဆိုရင်တော့လုပ်ချင်တယ်တမို့ရှင်နဲ့ကျွန်မမလေးရှားမှာလုပ်လာခဲ့တဲ့ဒီ bidding အလုပ်ကိုနေရာမျိုးမှာရနိုင်ခင်လဲဒီအလုပ်ကိုလည်းဆက်လုပ်သွားချင်တယ်အဲ့တော့ဒီ community မှာဒီအမျိုးသမီးတွေကိုဟိုဖွံ့ဖြိုးတိုးတက်မှုတစ်ခုခုသင်ပေးတာရောအင်္ဂလိပ်စာသင်ပေးတာရောပေါ့နော်အင်္ဂလိပ်စာကကြတော့ကျွန်မအရေးချင်းနဲ့ဆိုတော့ဒီနိုင်ငံနဲ့ဆိုတော့ရမလားတော့မမြတ်ပါဘူးဒါပေမဲ့လက်မှုပညာတစ်ခုခုအလိုမျိုးတွေလုပ်ချင်တယ်ပေါ့နော်မူခင်ကအခုလို့ကျမတို့ကိုဖြေချပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်
တော့ယူဖို့ခြေလောင်းဘာအနွယ်ကပေါ့အခုနေထိုင်ဖို့ပြလောအခုနေထိုင်ဖို့ဆောင်လောဖေကမနတော့မမွေလမွေတော့ပေါ်ပြာကပ္ပတိစာဒနုကံသမ္မမွေဟုဥိဇောနံဥိဧကောပါသောထံမမွေလမွေသောဘောဗျာဟောတေလက်လောနာလက်ဆွဲကပေါကလာသလီချိမချွန်းလောသမာထွန်းတဲ့ခဲ့သောပေါသောကာဒီဖမောရှင်လောမမွေလမွေသောဘောဗျာ